ဘယ်တန်လဲမှတ်သားကြကောင်းတယ်လူလောကလူငယ်လူရွယ်တွေအတွက်မတမတန်ဖို့ရှိတယ်သူပြောတာတော့ဒီ10ခုတဲ့အချက်10ချက်ကိုသူပြောမှာယာနိပုပ္ပိအခရိတဝါငယ်ငယ်တည်းကဒါလှုပ်ထားမယ်အချက်10ချက်တဲ့နော်အဲ့ဒါတွေကိုမလုပ်ဘူးဆိုရင်သပ္ပစ္စမနုတ္တပတိနောင်ရောက်တဲ့အခါကျတော့စိတ်ရှင်းရလိမ့်မယ်နောင်တပူပန်ရလိမ့်မယ်လုံးတဲ့အချက်10ခုကိုမင်းလှုပ်ထားပါလှုပ်ထားကြမလုပ်ဘူးဆိုလို့ရှိရင်နောက်ကြတော့မှပူပန်တော့ကရောက်ကြလိမ့်မယ်ဒါမလုံးမိတာမှားလိုက်တာစိတ်ပူပန်နေကြပဲအဲ့ကြရင်တော့ဒုက္ခနဲ့တွေ့ကြမှာပေါ့သူဆိုလို့အဲ့တော့နောင်တစကားတွေဆိုတာဟုတ်တာလုပ်တဲ့လူတွေမှသာနောင်တစကားဆိုတာရှိတာလေဟုတ်တာလုပ်တဲ့လူကနောင်တမှမရှိတာအဲ့တော့သူပြောတဲ့နံပါတ်1ကဘာပြောတာတော့ရှင်းရှင်းလေးပါအလတ္တဝိတ္တံတပ္ပတိလူဖြစ်လာလို့ရှိရင်ပစ္စည်းဥစ္စာရှာရမှာပစ္စည်းဥစ္စာရှာကိုရှာမရအောင်လုပ်အဲ့ဒီပစ္စည်းဥစ္စာကိုရအောင်မရှာနိုင်လို့ရှိရင်မင်းစောင်းနေခက်ခဲလိမ့်မယ်အဲ့ဒီကြမှာမင်းငါမရှာမိတာမှားတယ်လို့ဖြစ်မှာပဲစိတ်ပူပန်ရတယ်ဘာသာမရှိရင်စိတ်ပူပန်ရနောက်လက်ကြည့်နောက်စီဆိုပါမှာသာသာမရှိဆိုစိတ်ပူတာပဲလေအဲ့ဒီပူပန်မှုကိုပြောတာအလတ္တဝိတ္တံတပ္ပတိပစ္စည်းဥစ္စာဆိုရရအောင်ရှာမယ်မင်းမရဘူးဆိုရင်စိတ်ပူရမှာပဲအဲ့ဒါဘာလို့လဲပုပ္ပိအတ္တမုထာနိတ္တငယ်ငယ်တုန်းကကြိုးစားပြီးတော့ကိုယ်ကျေတနာတွေကိုရအောင်ရှာတယ်စုဆောင်ခဲ့တယ်စုရမယ်ငွေတွေစုလာခဲ့တယ်အဲ့ဒါဒီကိုလှုပ်တဲ့လှုပ်ထိုက်တယ်အဆန်ရှာစုဆောင်မှုအလေးထားမြန်မာပြည်မှာအားနည်းတယ်လို့ပြောမြန်မာလူမျိုးတွေမှာအားနည်းတယ်ရှာရင်ရသမျှအကုန်သုံးပြထားတယ်များတယ်နောက်ရေးသိမ့်မတွေ့ဘူးပေါ့နော်ရရစားစားဆိုပြီးဖြစ်တယ်အိန္ဒိယနိုင်ငံသားတွေကျတော့စုဆောင်မှုအကောင်းတယ်ချိုးချမ်းချမ်းစားပြီးတော့စုဆောင်ကြလို့ဗမာပြည်ရောက်လာတဲ့အိန္ဒိယနိုင်ငံသားတွေကချမ်းသာသွားကြတာများတယ်ဟုတ်ရှေးတုန်းကတည်းကရောက်လာတဲ့လူတွေအဝတ်တစ်ထည်လန်ကူတီလေးနဲ့လာပြီးတော့ကြတော့ကျူလျာဆိုင်ပိုင်ရှင်ကြီးဖြစ်သွားမုံရွာဘက်ကတကယ်ဇလန်လေးတပုတ်ပြောတာမှတ်ထားဘူးလေတော်တယ်မှာလွှတ်စင်ထောင်ပြီးတော့တစ်တိခွဲတာရှေးကတော့လွှတ်ဆက်တွေမရှိသေးတော့နမန်းဆွဲဆိုတဲ့လွှတ်ကြီးနဲ့ဆရာကအပေါ်ကတစ်တုံးပေါ်ကတပည့်ကဟုတ်ပြေကြီးခြိုက်တဲ့ဆရာနှစ်ယောက်အဲ့ဒါတစ်တုံးခွဲကြတယ်အဲ့ဒီတော့ကတစ်တုံးခွဲတဲ့အလုပ်သမားတွေမှာကလားတယောက်ပါတယ်ဗမာအခေါ်ကလားပေါ့လေအိန္ဒိယနိုင်ငံသားအဲ့ဒီဆရာလုပ်တဲ့သူကဗမာကလားမို့သူကခေါ်တာရိုးခေါ်တာမဟုတ်ခွေးကလားလို့ခေါ်တာသူ့လုပ်သမားဟိုခွေးကလားလာဆွဲနဲ့အဲ့လိုခေါ်တာအဲ့လိုနဲ့ဆရာတွေလောက်ကင်စားတော့သွားကြပြီး10နှစ်လောက်ကြာတဲ့အခါကျတော့ခွေးကလားနဲ့မတွေ့တာ10နှစ်လောက်ကြာသွားတယ်အဲ့ဒီလွှတ်ဆရာကြီးကရှမ်းကုန်ရောက်ခိုက်လွှတ်ကောင်းကောင်းလိုက်ရှာလွှတ်ကောင်းလိုက်ရှာတော့စီးထဲမှာလွှတ်ရှာရင်းနဲ့အဲ့ကလားတွေ့တာငါဆရာကြီးပဲဆိုပြီးပြေးပြီးတော့ခေါ်တယ်ဆရာကျွန်တော်ခွေးကလားလေးလို့ပြောခေါ်ပြီးတော့ရှာပါရှာတာတော့ဆိုငါလွှတ်ကောင်းကောင်းလို့ကျွန်တော်လာလိုက်ခဲ့ကျွန်တော်ဆိုင်မှာရှိတယ်ဆိုသူကဆိုင်ကြီးနဲ့ဆိုင်ပိုင်ရှင်ဖြစ်နေဆိုင်ပိုင်ရှင်ဖြစ်နေပြီဟိုလွှတ်သမားကြီးကလွှတ်ဆွဲတော့မှရှင်းရှင်းလုပ်တော့မှဟိုလူကအလုံသမားကတောင်ဆိုင်ပိုင်ရှင်ဖြစ်ပြီးတော့သူ့ဆိုင်ကလွှတ်တောင်လက်ဆောင်ပေးလိုက်သေးတယ်တဲ့ကဲ
စုဆောင်းမှုနဲ့ကြိုးစားမှုကွာသွားတာပေါ့အဲ့ဒါကိုပြောတာဇနတန္တပင်ဒီကနေ့ခေတ်မှာလည်းအဲ့ဒါပြောတာအလတ္တဝိတ္တံတပ္ပတိပုပ္ပိအသမုဋ္ဌာနိတံပစ္စည်းကိုရှာပြီးတော့စုဆောင်းရမယ့်ဟာတွေကိုမစုဆောင်းမိဘူးဆိုလို့ရှိရင်တဲ့နပုပ္ပိတဏမေသိတံဣတိပစ္ဆာနုတ္တပတိငါငယ်ငယ်တုန်းကရရတဲ့နဲ့ဖြုံးပစ်ခဲ့တယ်ငါငယ်ငယ်တုန်းကနော်ကြိုးစားပြီးတော့မရှာခဲ့ဘူးမစုခဲ့ဘူးဒါကြောင့်မို့အသက်ကြီးတော့စားစရာမရှိတော့ဘူးဆိုပြီးတော့ပြန်ပြီးတော့စိတ်တော့ကရောက်ရတယ်စုတဲ့လူတွေကတထေးဖြစ်ကုန်ပြီ तू ကတထေးပဲဖြစ်တော့အဲ့ဒါကိုပြောတာမှန်ဒါလူလောကမှာတကယ်လုံးဝမဲ့ကိစ္စတွေပဲဒါနိဗ္ဗာန်ရောအကြောင်းတရားလို့လည်းပြောလို့ရတယ်စီးပွားရေးအစဉ်ပြေနိဗ္ဗာန်ကိုသွားလို့လွယ်တယ်လေဒီဘုံမှာအမိတည်ပြီးတော့နိဗ္ဗာန်ရောအကြောင်းအကျင့်လို့လွယ်တာပေါ့စီးပွားရေးအစဉ်မပြေတဲ့လူကဘယ်လိုလုပ်နိဗ္ဗာန်ရောအကြောင်းလုပ်လို့ရဒါနံပါတ်1ဟောငယ်စဉ်ခါစီးပွားဥစ္စာကြိုးစားရှာစုစုဆောင်းဆောင်းထားမဟုတ်ရင်အသက်ကြီးလာမှမရှာနိုင်တဲ့အခါမှာမင်းနောင်တရလိမ့်မယ်ဒါတစ်ခုနောက်တစ်ခုကတော့လူဆိုတာဘဝတစ်ခုကြုံကြုံချင်းပတ်သက်ရှာဖို့လိုတယ်ဝိចេတနာရှေ့ရမယ်စုဆောင်းထားရမယ်ကိုနောက်လက်ကြည့်နောက်စီမဖြစ်တဲ့မူကိုမှစုစုဆောင်းဆောင်းရှိနေရမယ်နောက်ခံ